မြန်မာပြည်မှာဖက်ဒရယ်ရေးဒီမိုကရေစီရေးလူ့ခွင့်ရေးနဲ့တရားမျှတမှုတို့တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားပေါင်းတို့ခင်ဗျာကျွန်တော်မြို့ထိုက်တံပိတ်မှာကျွန်တော်ဒီနေ့ live ကလူတို့ရှင်းမယ်ဗျเนาะခဏပဲဆိုအဓိကတော့ကျွန်တော်ပြည်သူတွေကိုကောင်းသတင်းတွေကိုမပြောဘဲမနေနိုင်လို့ကျွန်တော်ဉာဏ်ပြောနေတာအဲကောင်းသတင်းကတော့ဗာလဲဆိုတော့ကျွန်တော်တို့နိုင်ကိုနိုင်မှာဖြစ်တယ်နိုင်ကိုနိုင်မှာဖြစ်တယ်မြေပြင်မှာเนาะမြေပြင်မှာလက်တွေ့အောင်မြင်မှုတွေရနေเนาะစီးသတင်းတွေလည်းကြည့်ကြည့်လိုက်เนาะကျွန်တော်တို့နေ့တိုင်းကျွန်တော်တို့ဘက်ကဒီကောင်းတွေကိုလှော်နေတာစော့နေတာဒါပြည်သူတွေမြင်ရမှာပါဒါအပြင်အရေးကြီးတဲ့သတင်းစကားကဗာလဲဆိုတော့မြေပြင်မှာလှုပ်ဆောင်နေတဲ့အဖွဲ့တွေကချိတ်ဆက်မိမိနဲ့သူတို့လှုပ်ဆောင်နေကြတယ်เนาะလှုပ်ဆောင်နေကြတယ်လှုပ်ဆောင်နေကြတယ်ဆိုတော့ဒီ2023ကတကယ်ကိုကျွန်တော်တို့ပွဲကြီးပွဲကောင်းနေဖြစ်လာနိုင်တယ်เนาะဖြစ်လာနိုင်တယ်အကုန်လုံးတိုင်းသားလက်နက်ကင်တပ်ဖွဲ့တွေလည်းသူတို့လှုပ်เสียရှိတာလှုပ်နေတယ်ဗျเนาะခြေတန်းလုံးလုံးနဲ့လှုပ်နေကြတယ်ဗျเนาะနှုတ်လုံးလုံးနဲ့လှုပ်နေကြတယ်အဲ့တော့ခြေတန်းလုံးလုံးနှုတ်လုံးလုံးနဲ့လှုပ်နေကြတော့ကျွန်တော်တို့ကဒါတွေကိုတော့ကြိုပြီးပြောလို့မရဘူးတို့တော့ကျွန်တော်တို့ကြားသိဟာတလောက်ကတော့လာလိမ့်မယ်ဗျတလားနော်ဆိုတော့ငါတို့အလှည့်ရောက်ပြီဆိုတာတကယ်ကိုရောက်နေပြီနော်ဒါကပြည်တွင်းမှာကိုယ့်ဘက်ကိုလှုပ်တဲ့စွန့်ပကားတွေပေါ့ဗျာနော်ဆိုတော့တစ်ဖက်ကလည်းနော်ကျွန်တော်တို့အတွက်ကတော့မင်္ဂလာသတင်းပေါ့ဗျာစစ်ကောင်စီကတော့ထွတ်ထွန်းလူသွားတာပေါ့အဲ့ဒါကတော့ဗာလဲဆိုတော့စစ်ကောင်စီရဲ့လက်အောက်ခံနော်ဗန်နှစ်ခုနော်အဲ့ဒါရဲ့နောက်ကာကွယ်ဝင်ကြီးဌာနမှာပါတယ်လို့ပြောတယ်ဗျာတို့ရဲ့နော်American စီးပွားရေးပိတ်ဆို့မှုစီးနေထည့်လိုက်တယ်။ဆိုတော့ဒါအရန်ကောင်းတာပေါ့ဗျာ။နော်။အရန်ကောင်းတာပေါ့။အရန်ကောင်းတာပေါ့။အဲ့တော့ကျွန်တော်တို့ငါတို့အလှည့်ရောက်နေပြီဆိုတဲ့ဟာကိုထပ်ပြီးတော့အားဖြည့်ပေးလိုက်တယ်လို့ပဲ။ဆိုတော့စစ်တိုက်တယ်ဆိုတာကပတ်သက်မရှိဘဲနဲ့တိုက်လို့မမြင်ရပဲ။နော်။အထူးသဖြင့်နိုင်ငံသားငွေမရှိဘဲနဲ့တိုက်လို့မမြင်ရတာ။နော်။ဒီကောင်းနေတော်တော်မြတ်သလူစံပြဖြစ်နေပြီ။စီးပွားရေးပိတ်ဆို့မှုကိုနော်။စီးပွားရေးပိတ်ဆို့မှုကိုခက်ဆက်ဆက်အာဏာရှင်တွေအကုန်ကြောက်တယ်။နော်တကဘာလုံးမှာရှိတဲ့အာနာရှင်တွေအကုန်ကြောက်တယ်စီးပွားရေးပိတ်ဆို့လိုက်လို့ရှိရင်နော်အခုဆိုလို့ရှိရင်ဒါဘန်တွေကိုပိတ်ဆို့ရပါပေါ့ဗျာနော်နိုင်ငံခြားဝင်ငွေမရှိလို့ရှိရင်ဘာမှလုပ်လို့မရဘူးဗျာနော်စစ်တိုက်တယ်ဆိုတော့ပတ်စံလို့တာ ਉ နော်အဲ့ဒီအချိန်မှာကျွန်တော်တို့ဘက်ကနော်ຫນွေဦးဖွံ့ဖြိုးတက်တက်ဤဘန်ဆိုပြီးတော့အခုကျွန်တော်တို့ဘက်ကလုပ်တယ် NGB ကလည်းသူ့ဘာသူပုံမှုပြီးတော့ကောင်းလာတယ်နော်ဆိုတော့ NGB ရဲ့ຫນွေဦးဖွံ့ဖြိုးတက်တက်ဤဘန်ရဲ့အဲ့နှစ်ခုရဲ့ပေါင်းလိုက်လို့ရှိရင်ကျွန်တော်ဘက်မှာငွေကြေးရှာဖွေတာ ਈနော်ယင်းနှိမ့်နန်းတာတွေဒါတွေပို့ပြီးတော့အားကောင်းလာမယ်ဒီတော့ကကျွန်တော်တို့ဘက်ကပို့ပြီးတော့နှစ်ဆတိုးပြီးတော့အောင်ပွဲကိုရောက်ဖို့ကပို့နီးတာပေါ့ဗျာနော်အဓိကအဲ့ဒါပါကျွန်တော်အဓိကအဲ့ဒါကိုပြောချင်တာအဲ့တော့စက်ကောင်စီဘက်မှာတော့တကယ်ကိုနော်ပြပြတလဲဖြတ်နေပြီသူတို့ရေးလဲလဲကိုဒုက္ခတွေရောက်နေပြီဆိုတော့စီးပွားရေးပိတ်ဆို့မှုဆိုတော့တကယ်ကိုထိတယ်ဗျာတလားကျွန်တော်တို့ဒီအာဂျင်တီးနားနဲ့နော်ဒီဗီတိန်နဲ့စစ်ဖြတ်တဲ့အချိန်တော့ငါနော်စစ်ဖြစ်တဲ့အချိန်တော့အာဂျင်တီးနားနိုင်ငံကိုစီးပွားရေးပိတ်ဆို့ခဲ့ကြတယ်။နောက်ဆုံးအာဂျင်တီးနားရှုံးတာပဲလေနော်။ Falkland စစ်ပွဲမှာတခါကျွန်တော်တို့တောင်အာဖရိကနော်တောင်အာဖရိကဆိုလည်းချစ်ကြည့်လိုက်ပိတ်ဆို့အရေးယူမှုတွေလုပ်ခဲ့တယ်။ဆိုတော့နောက်ဆုံးကြတော့လူဖြူလူနည်းစုနော်အစိုးရနောက်ဆုံးကြတော့လူမဲနက်ဆန်မဲလ်ဆန်နယ်ဆန်မန်ဒယ်လာတို့နဲ့လောက်ရတာပဲ။ဆိုတော့စီးပွားရေးပိတ်ဆို့မှုဆိုတာပြင်ပကနေကျွန်တော်တို့ဝိုင်းပြီးတော့အာကူပေးတဲ့နော်ဝိုင်းတိုက်ပေးတဲ့တိုက်ပွဲတစ်ခုပေါ့ဗျာနော်ဒါကမဟာဗျူဟာမြောက်အရေးပါတာပေါ့လောလောဆယ်တို့ရွှေရှေကလူတွေလက်နက်တွေငွေကြေးတွေတိုက်ရိုက်မလာတော့လဲပဲနှုတ်ဤဆောင်မချင်းနော်လက်ဤဆောင်မချင်းပေါ့ဗျာအဲ့ပုံစံမျိုးတော့ရှိတာပေါ့ဆိုရက်ခါကြတော့အခုဆိုလို့ရှိရင်ဒါကအဲ့လိုပိတ်ဆို့လိုက်ပြီဆိုလို့ရှိရင်ဒီ American Empire ပေါ့သူ့နိုင်ငံနဲ့ဆက်ဆက်နေတဲ့တိုင်းပြည်တွေနော် American ရဲ့အဲမကင်းနိုင်တဲ့တိုင်းပြည်တွေကဒါကအရန်သတိထားရတယ်လीနော်ဆိုရက်ခါကြတော့အရန်ကြီးကိုခတ်တွေ့တယ်အရန်ကြီးကိုခတ်တွေ့တယ်စက်ကောင်စီတော်တော်ကိုအသက်ရှူကျက်သွားပြီအသက်ရှူကျက်သွားပြီเนาะကျွန်တော်တို့ကငါတို့အလှည့်ရောက်ပြီဆိုပြီးတော့ကြွေးကြော်ပြီးတော့တက်လာတဲ့အချိန်မှာเนาะဆိုတော့အမေရိကန်ကလည်းအဲ့လိုမျိုးထပ်လုပ်လိုက်တယ်ဆိုတိတ်ကောင်းတယ်တကယ်လို့မြန်မော့ဗျာ MOGU ကိုပါထပ်ပြီးတော့เนาะမြန်မာရေနံနဲ့သဘောတံခွေလုပ်ငန်းအဲ့ဒါကိုပါထပ်ပြီးတော့လုပ်လိုက်နိုင်မယ်ဆိုရင်တော့ပိုကောင်းတာပေါ့နောင်ကိုဖြတ်လာမယ်လို့ကျွန်တော်ယူဆတယ်ဗျเนาะဒီလိုမျိုးတွေပို့ပြီးဖြတ်လာဖို့ကတော့ကျွန်တော်တို့နိုင်ငံတကာမှာမြမအရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ NGO အစိုးရကပို့ပြီးတော့လော်နိုင်မှုလိုတယ်เนาะပို့ပြီးတော့ပြောနိုင်မှုလိုတယ်ပို့ပြီးတော့ဒီထက်မှကမီဒီယာတွေပေါ်မှာလွှမ်းမိုးနိုင်မှုလိုတယ်ဗျเนาะအဲ့တော့မှနိုင်ငံတကာပို့ပြီးတော့အာယုံစိုက်ပြီးတော့ကိုပြောတဲ့ဟာတွေကိုသူတို့ကလုံမှာ
ဘာကြောင့်လဲဆိုတော့ဒီနိုင်ငံတကာအစိုးရတွေကသူတို့မီဒီယာကိုသူတို့အရန်ကူးဆိုင်တယ်နော်မီဒီယာမှာပါတယ်မီဒီယာမှာပြောတယ်ပြည်သူကစိတ်ဝင်စားတယ်သူနိုင်ငံသားတွေကစိတ်ဝင်စားတယ်ဆိုလို့ရှိရင်ဒါကိုသူတို့ကအရန်ကိုသူတို့ကူးဆိုင်တယ်ကူးဆိုင်တဲ့ခါကျလိုက်လို့ရတယ်ပေါ့အဲ့တော့အဲ့လိုမျိုးဖြစ်ဖို့ဆိုလို့ရှိရင်ကိုယ့်ဘက်ကလည်းတစ်ချိန်လုံးအဆက်မပြတ်ကိုပြောနေရတယ်နော်စက်ကောင်စီကိုပိတ်ဆို့လိုက်တဲ့အထက်မှာတဲ့ဒီတကာပိတ်ဆို့လိုက်တဲ့သူတို့တော့ပူအထိနာသွားပြီတဲ့မှန်ပါတယ်ဗျတကယ်ကိုနော်အဲ့ဘန်နှခုပိတ်လိုက်တာတော်တော်ထိတယ်အဲ့ဒါကဒေါ်လာကိုအဝင်ထွက်နဲ့နော်ဒေါ်လာအဓိကရှာဖွေတဲ့ဒေသတွေပေါ့ဗျာဆိုတော့အခုဆိုလို့ရှိရင်အဲ့ဒီဟာကသွားပြီအဲ့တော့အကျိုးဆက်ကတော့ဘာဖြစ်လဲဆိုတော့မြန်မာပြည်မှာကုန်ဆေးနှုန်းတွေတက်တယ်ဆိုတာကျွန်တော်ကြားတယ်ဒေါ်လာဈေးတွေတက်တယ်ဆိုတာကြားတယ်ဒါတွေအကုန်လုံးကတော့နော်မလာကြောင်ဖြစ်တာကျွန်တော်တို့ပြည်သူတွေကတော့ကျွန်တော်တို့ခါးစီးခံရတာပေါ့ဗျာနော်ခါးစီးခံရတာဒါစီးပွားရေးပိတ်ဆို့လို့ကြောင်းမဟုတ်ဘူးအဓိကကအကြောင်းရင်းကိုကျွန်တော်တို့ကကြည့်ရမယ်အဓိကအကြောင်းရင်းကမအားလားအနာလူပြီးအကြမ်းဖက်နေလို့ပြည်သူတွေကိုတတ်နေလို့ဒဏ်ခတ်တဲ့အနေနဲ့မအားလာကိုဒဏ်ခတ်တာနော်ဆိုတော့အခုပြည်သူတွေနော်အခုစံတပီကိုဘလောက်တွေဖြတ်ကုန်ပြီလဲကျွန်တော်တို့ကြားတယ်ဒေါ်လာဈေးတွေဆိုလဲဘလောက်တွေဖြတ်ကုန်ပြီလဲဆိုတာကြားတယ်နောက်ကိုဒီထက်ပို့ပြီးတော့ဆိုးလာဖို့ပဲရှိတယ်နော်ဆိုတော့မြန်မာငွေကြက်ငွေကတမိုးမရှိတော့ဘူးဂျပန်ခက်ကလို့စကူတွေဖြတ်သွားလိမ့်မယ်နော်စကူတွေလို့ဖြတ်သွားလိမ့်မယ်အဲ့တော့ဒီအချိန်မှာဗျာကျွန်တော်ပြောပြမယ်ရွှေတွေစိန်တွေကအရေးမကြီးဘူးတော့နော်ရွှေတွေစိန်တွေကအရေးမကြီးဘူးဒီချိန်မှာစားဖို့တောက်ဖို့ကအရေးကြီးဆုံးပဲအဲ့တော့ဒီချိန်မှာကျွန်တော်တို့စုကျင်နေစောင်းကျင်နေဆိုရင်တော့အစားတောက်တာစုနော်စံတို့စီတို့စားတို့ဆေးတို့အဲ့ဒါတွေကစုအဲ့ဒါကအရေးကြီးဆုံးပဲလူအသက်တဲ့ဘယ်ဟာမှတမိုးမရှိဘူးနော်ကျွန်တော်ကတော့ဒီလိုပဲအကြံပေးချင်တယ်ဗျနော်ဆိုတော့ဒီဟာရဲ့ sequence တွေကနောက်ဆက်တွဲတွေကအများကြီးဖြစ်လာအောင်ပါဖြစ်လာအောင်ပါဖြစ်လာအောင်ပါဓာတ်ပြင်ကိုပြည်သူတွေကအရန်ကိုကြက်တဲလာတဲ့အချိန်မှာနော်ပြည်သူတွေကပောက်ကွဲမှုတွေဆက်ဖြစ်လာလိမ့်မယ်ပြည်သူတွေကနောက်ဆုံးပြကိုယ်မစားเสียရမရှိတော့ဘူးဆိုလို့ရှိရင်ပြည်သူတွေဘာလုပ်မလဲကျွန်တော်တို့မြန်မာပြည်သူတွေအတက်နိုင်ဆုံးခါးစည်းခံပြီးကြပြီခံနေကြတယ်နောက်ဆုံးဘလို့မကိုထွက်ပေါက်မရှိတော့ဘူးစားเสียလုံးဝမရှိတော့ဘူးဘလို့မနေလို့မရတော့ဘူးကိုယ်သားသမီးတွေလည်းကျွေးเสียမရှိတော့ဘူးเนาะစိတ်ကူเสียပတ်စံမရှိတော့ဘူးဘလို့လုံးကြတော့မလဲเนาะဘလို့လုံးကြတော့မလဲအေးအဲ့ခါကျရင်ပြည်သူတွေဖောက်ထွက်လိမ့်မယ်နော်ဘဘဦးဝင်းတန်ရဲ့စကားကိုပဲကျွန်တော်တို့ကငှားသုံးပြရစီဘာလို့လဲဆိုတော့ဘဘဦးဝင်းတန်ကကျွန်တော်တို့ရဲ့တကယ်ကိုစံပြုတ်တဲ့နိုင်ငံရေးအတွေ့အခေါ်ပညာရှင်ကြီးပြဘဘဦးဝင်းတန်ကဘာပြောလဲဆိုတော့ထွက်ပေါက်ပဲမစင်စားနိုင်တဲ့ဖောက်ထွက်ကြတဲ့နော်ပြည်သူတွေထပ်ပြီးတော့ဖောက်ထွက်လိမ့်မယ်ကျွန်တော်တို့မြန်မာပြည်သူတွေကိုတော့ကျွန်တော်ယုံပြီးသားပြယုံပြီးသားနော်မြန်မာပြည်သူတွေကမတရားမှုကိုလက်မခံနိုင်နော်လုံးဝလည်းလက်မခံဘူးအခြေအနေရရကြောက်နော်အုံနောက်သုံးပြီးတော့ရှင်တန်ရေးအတွက်ကိုလှုပ်ရှားရုံးကန်နေထိုင်နေကြရဲဆိုတော့ကျွန်တော်သဘောပေါက်ပြီးသားနော်အဲ့တော့စန်တပီကိုအခု9600တဲ့ပြီးခဲ့တဲ့တရက်နှစ်ရက်ကပဲကျွန်တော် live မှာကျွန်တော်ပြောရဲစန်တပီ9000 9600တဲ့နောက်ကိုစန်တပီ10000မြန်ဖြစ်မလားမသိဘူးဗျနော်အဲ့ဒါဆိုပြည်သူတွေဘယ်လိုစားကြမလဲဘယ်လိုရှင်တန်ကြမလဲဓာတ်ရအကြီးကြီးနော်ဓာတ်ရအကြီးကြီးနော်တော်လိုင်းပြီးသွားရင်တော့လုပ်လို့ရတယ်ဗျနော်မြန်မာပတ်စံတံမိုးရောဘာအဲ့ဒါစိတ်မပူနဲ့တော်လိုင်းပြီးသွားရင်အကောင်းဆုံးပြန်လုပ်လို့ရအဲ့ဒါတော့စိတ်ချနော်ကျွန်တော်ကိုယ်တိုင်ဒီဖွံ့ဖြိုးတွတ်တက်ရေးပညာရှင်တယောက်ပါနော်မလာဒီမအီးမယ်အဲ့ဒါတော့အမှန်ပဲအဓိကကဗျာနိုင်ငံတကာနိုင်ငံမှာဒီလိုမျိုးတွေဖြစ်တယ်ဆိုတဲ့ဟာကနော်ဟိုအုတ်ချုပ်တဲ့အစိုးရပေါ်မူတည်တယ်ကျွန်တော်တို့တိုင်းပြည်မှာကနော်မအလာဆိုတာအစိုးရမှမဟုတ်တာနော်အကြမ်းဖက်သမားလေနော်အကြံဖတ်သမားအဲ့တော့ဒီလိုကောင်တွေကကျွန်တော်တို့တိုင်းပြည်ကိုဖွတ်တက်နေရပါဗျာနော်ပလင်ပေါ်ခွေးတက်တာပါဗျာအဲ့ဒါကြောင့်မလို့ကျွန်တော်တို့အခုကခါးစည်းခံနေရတာဆိုတော့လွတ်လပ်ရေးနဲ့တူတူဗျာနှစ်ပေါင်း80ကျော်ပြီဗျာကျွန်တော်တို့ပြည်သူတွေခံစားရတာအားများနေပြီနော်ဒီတစ်ချိန်ဒီကျွန်တော်တို့ရအောင်ဖြတ်မအောင်ရမယ်ဒီတစ်ချိန်ရအောင်ရှင်းမအောင်ရမယ်ဒီတစ်ချိန်မှာရအောင်ကိုစစ်အာဏာရှင်ကဘလို့အာဏာရှင်မျိုးမဆိုမြန်မာပြည်မှာထပ်မပေါ်အောင်ကျွန်တော်တို့လုံမရမယ်နော်လုံမရမယ်ကျွန်တော်တို့ကနောက်ဆုံးလို့မရအောင်ရှစ်ထူးမှရမယ်ဒီဒီချိန်မှာအောင်ပွဲကိုအရအမိယူမှရမယ်ဒီဒီချိန်မှာကျွန်တော်တို့ကပြတ်သားကြမှာရမယ်ရန်ငါစီးပြတ်ကြမှာဒီဒီချိန်မှာကျွန်တော်တို့ကတွေးဆုံဆွံ့ရေးဆိုတာလုပ်လို့မရဘူးဒီဒီချိန်မှာကျွန်တော်တို့တွေကအမျိုးသားပြန်လည်တက်မြက်ရေးဆိုတာတွေလုပ်လို့မရဘူးခွန့်လွန်ချင်းတွေပြန်လုပ်လို့မရဘူးမြက်တာပြတ်တာတွေလုပ်လို့မရဘူးဒီချိန်မှာပြတ်ပြတ်သားသားအကုန်လုပ်လို့ရမယ်ရကိုရမယ်ဒီဒီချိန်မှာကျွန်တော်တို့အပြက်ကိုရှင်းမှရမှာကျွန်တော်တို့အပြက်ရှင်းလိုက်နိုင်မှကျွန်တော်တို့လက်ရှိခံစားနေရတဲ့ပြည်သူတွေကိုကျွန်တော်တို့နောက်လာနောက်သားတွေကိုနော်ကျွန်တော်တို့
ဘဝအနာဂတ်တွေကျွန်တော်တို့တိုင်းပြည်ကဗျာတကယ်ဖောင်စင်းရင်ငတ်ဗျာနော်ကျွန်တော်တို့အရင်တော့စာအုပ်ထဲမှာကြားဘူးခဲ့တဲ့သင်ဘူးခဲ့တဲ့တဘာဝတင်းထွက်တွေပေါ်တာတို့သစ်တော်တွေပေါ်တာတို့ရေချူရေငန်ကနေပြီးတော့တဲ့မှာတွဲထွက်တန်ရစတိုက်ရှိတာဒါတွေအကုန်လုံးကကျွန်တော်တို့ပြည်သူတွေတစ်ခါမှမခံစားရပဲအာနာရှင်ဆက်ဆက်တွေကခိုးဆိုးလူယူနော်ဒါမျိုးတွေပဲလုတ်တော့ကျွန်တော်တို့ကကြားရရနေပြီးတော့ခါးစီးပြီးတော့ခံနေရတာနော်ဟုတ်တယ်နိုင်ငံလဲဆုတ်ပြတ်နေပြီနော်နောက်တိုင်းပြည်လုံးလဲသူတို့မိလိုက်ရှုံနေတယ်မှန်တယ်နော်အခုစံကူနို့စီဘူးလေးလုံးစီဝယ်စားနေကြရတယ်နောက်ဆိုရင်ဝယ်စရာစံတော်ရှိပါမလားမသိဘူးနော်စံပြက်မဲ့အနေထားကိုကျွန်တော်စိတ်ပူတယ်စံတဲ့အိတ်ကို3,500လဲနော်နောက်ကိုကျွန်တော်စံပြက်မှာတော့စိတ်ပူတယ်နော်စံပြက်မှာကိုကျွန်တော်စိတ်ပူတယ်ဒီအချိန်မှာကျွန်တော်တခုပြည်သူတွေတော့သတိပေးခြင်း ਨੇ အဲ့ဒါကဒီလိုမျိုးတွေဖြစ်လာလို့ရှင်ကို့အချင်းချင်းကြားကိုတော့ဥမလဲ့ ਨੇ ကျွန်တော်တို့ဥလဲ့ရမှာကကျွန်တော်တို့ရဲ့ဘုံရန်သူမအလားဖြစ်တယ်ဒီကောင်တွေကြောင့်ဒီလိုဖြစ်တာကျွန်တော်တို့ပြည်သူအချင်းချင်းကြားထဲမှာကျွန်တော်တို့ကတယောက်တယောက်ဆောင်ရှောက်ရမယ်ကုညီရမယ်ဖိမရမယ်အဲ့တော့ကို့အချင်းချင်းတော့ကျွန်တော်တို့ဥမလဲ့ကြပါနဲ့ကျွန်တော်ကြိုပြီးတော့ဒါလေးကိုတော့တင်ပြပြရစီတောင်းဆိုပြရစီဘာကြောင့်လဲဆိုတော့အရန်ကိုချက်တဲလာတဲ့အခါမှာလူတွေကထွက်ပေါက်ရှာတတ်ကြတယ်နော်လူတွေကနောက်ဆုံးပြမထူးဆက်เนาะလောက်မှာကိုကျွန်တော်စိတ်ပူတယ်အဲ့တော့တကယ်တကယ်ကျွန်တော်တို့ဥလှည့်ရမှာမြောက်ဥလှည့်ရမှာတော့မလာချမ်းဖက်ဆက်တတ်တာလည်းဖြစ်တယ်เนาะဒါကတော့ကျွန်တော်ပြောချင်တယ်ဆိုတော့တိုင်းပြည်ကစုပြတ်တက်သွားတယ်ဟုတ်တယ်ဒါပေမဲ့ဒီတိုင်းပြည်စုပြတ်တက်သွားတာကကျွန်တော်တို့ပြန်ပြီးတိဆောက်ယူလို့ရတယ်เนาะတကယ်ကိုတိဆောက်ယူလို့ရတယ်အမီဒေါ်ဆန်းစုကြည်ပြောခဲ့တဲ့စင်ကာပူကိုကြော်ပြမယ်ဆိုတာတကယ်လို့တိုင်းပြည်မှာတကယ်ကိုเนาะငိုပြည်သူကရွေးချယ်တင်မြောက်တဲ့အစိုးရတကယ်ကိုစစ်မှန်တဲ့အခြေခံဥပဒေနော်တရားဥပဒေစိုးမိုးရေးလူအခွင့်အရေးစံချိန်စံညွန်းတွေတကယ်ကိုရှိမယ်ငြိမ်းချမယ်ဆိုလို့ရှိရင်တကယ်ကိုကြော်လို့ရတယ်ဗျကျွန်တော်တို့မြန်မာပြည်သူတွေကနော်အခုတော်လန်ရေးနဲ့တူတူနော်တိုက်ပွဲနဲ့တူတူအရေးချင်းတွေကသူများတိုက်ပီတွေနဲ့ရှင်လာလို့ရှိရင်အရန်ကိုရှေ့ကိုပို့ရောက်သွားပြီနော်ပို့ရောက်သွားပြီဘာကြောင့်လဲဆိုတော့ဒီစိန်ခေါ်မှုတွေကလူတွေကိုပို့ပြီးတော့ကျွန်တော်တို့တတ်မှာစီတယ်နော်ပို့ပြီးတော့ရဲရင့်စီတယ်တတ်သိရှိစီတယ်နော်ဆိုတော့ကျွန်တော်တို့မြန်မာပြည်သူတွေကအချင်းနေကောင်းအတွက်ကိုအစင်သက်မယ်ဟုတ်ပါတယ်ကျွန်တော်မအားလောက်ကိုဝိုင်းပြင်းကြရမှာပါလူတိုင်းလူတိုင်းကပြင်းကြရမှာပါကျွန်တော်တို့အားလုံးเนาะအကုန်လုံးတယောက်တစ်လက်နဲ့เนาะကိုတာဝန်ကိုချေကြမယ်ဆိုလို့ရှိရင်ကျွန်တော်တို့လူချင်းတဲ့ပန်းတိုင်ကတော့เนาะမြန်မြန်ပူရောက်မှာပေါ့เนาะမြန်မြန်ပူရောက်မှာပေါ့ဆိုတော့အခါကျတော့ပြတ်စည်းသွားတဲ့တိုင်းပြည်ဆိုတာကပြန်တည်ဆောက်လို့ရတယ်ဒါပေမဲ့တိုင်းပြည်ပေါ်မှာဖွတ်တက်နေမယ်ဆိုလို့ရှိရင်တော့မွဲပြီးရင်မွဲဖြစ်နေမှာပဲဒါကိုကျွန်တော်တို့ကမြင်အောင်ကြည့်ပြီးတော့အကုန်လုံးကျွန်တော်တို့တွေပြည်သူတွေကဒီကောင်တွေကိုပြင်ရမယ်အခုနောက်ဆုံးကျွန်တော်ထပ်ပြီးသတိပေးမယ်နော်မြန်မာပြည်မှာစံပြက်မှာကိုကျွန်တော်အရင်ဆိုရင်လည်းအခြေခံစားတောက်ကုန်တွေပြတ်သွားမှာနော်အာလူတို့ချက်သွန်တို့ပြက်ကုန်မှာကျွန်တော်စိတ်ပူတယ်နော်ဒါတွေဖြစ်လာပြီးဆိုလို့ရှိရင်တော့ဒါတွေဖြစ်လာပြီးဆိုလို့ရှိရင်တော့မအားလာလို့မလွယ်ကြောပဲဘာကြောင့်လဲဆိုတော့တေမာကိုမကြောက်တဲ့သူ့ကိုဘယ်သူမှယင်မဆိုင်ရဲဘူးเนาะတေမာကိုမကြောက်တဲ့သူ့ကိုဘယ်သူမှယင်မဆိုင်ရဲဘူးကျွန်တော်တို့ပြည်သူတွေကအခုဟာကတေမထုနေမထုဆိုပြီးတော့ပုံစံနဲ့တေမာကိုငါတို့လုံးဝမကြောက်ဘူးဟိတ်ဆိုပြီးတော့လှုပ်လာတဲ့အချိန်เนาะတွေ့ရနီးစက်ရเนาะမာလာနဲ့ထောက်ခံသူတွေအဝင်းဝိုင်းတွေကိုကျွန်တော်တို့ရှင်းတဲ့အချိန်ကြလို့ရှင်တော့ဒီကောင်းနေပြေးပေါက်ကိုမှားမှာတေးကြတယ်ဗျเนาะနောက်ဆုံးသူတို့အခုလောလောဆယ်ပြေးရင်တော့နေပြီးတော့ပြေးမှာပေါ့ဗျာ။နော်။ခရိုနီလည်းထိခဲ့ဗျ။ထိတာပေါ့။နော်။လက်တဆုပ်စာအာနာယူတွေကကျွန်တော်တို့မြန်မာတပီလုံးကိုချနှင်းတာလေဗျာ။နော်ပြည်သူတွေကိုဘယ်တော့မှမြန်လူလိုသဘောထားလို့လေ။အဲ့တော့ကျွန်တော်တို့ကလူပီပီတတ်တတ်နဲ့လူကုံတိတ်ခါရှိရှိနေနိုင်ဖို့ကတော့ကျွန်တော်တို့မြန်မာပြည်မှာတက်နေတဲ့ဖွံကိုဖုတ်ကိုကျွန်တော်တို့ကရိုက်ချရမယ်။ပလင်ပေါ်တက်နေတဲ့ခွေးကိုမောင်းချရမယ်။ဘုံရံသူကိုကျွန်တော်ပြည့်ပြတ်တတ်တာ။နော်ကျွန်တော်တို့ရှင်းလင်းရမယ်ခြေမုံရမယ်เนาะကျွန်တော်တို့ပြည်သူတွေအကုန်လုံးတယောက်တစ်ယောက်ဖိမရမယ်เนาะကိုတာဝန်ကိုချိန်ကြမယ်ပေးကြတာတကွာတော့မြေပြင်မှာကျွန်တော်တို့ generation C တွေကသူတို့တာဝန်သူတို့ချိန်နေကြပါတယ်တိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေလည်းသူတို့လုတ်ဆရာရှိတာကိုလုတ်နေကြတယ်เนาะလုတ်နေကြတယ်အဲ့တော့ကျွန်တော်တို့ပြည်သူအယောက်ချင်းစီကလည်းကိုယ့်ရဲ့ပြည်သူတာဝန်ကိုကြည်ကြည်ပုံပုံနဲ့ဒီအရေးတော်ပုံကြီးမှာเนาะဆက်လက်ပြီးတော့เนาะအင်တိုက်အားတိုင်းနဲ့နှစ်ဆတိုးပြီးတော့ပါဝင်လှုပ်ဆောင်သွားရင်ပါဝင်လှုပ်ဆောင်သွားရင်အောင်ပွဲကကျွန်တော်တို့ပို့ပြီးတော့မြန်မြန်ရောက်မှာပါဒါကြောင့်မလို့ကျွန်တော်ပြည်သူတွေเนาะစံစုပါဗျเนาะစံစီစားစီစုပါဗျเนาะအဲ့ဒါကိုကျွန်တော်ပြောချင်တယ်နောက်တစ်ခါကျတော့ကျွန်တော်အမြဲတမ်း live တွေမှာထည့်ပြောလို့ရှိရေเนาะအသားချောက်လှမ်းမှာပဲဒီဘာတွေစုပါเนาะထမင်းချောက်တွေဘာတွေလှမ်းထားပါအသီးရွက်တွေချောက်လှမ်းထားအချင်းစိန်ထားဆိုတာကျွန်တော်ဒီလိုအနေအထားတွေเนาะ
ီလိုအနေထားရောက်လာမယ်ဆိုတော့ကျွန်တော်တို့ငကိုတွေကခံမှန်းမိတယ်သိတယ်အခုရောက်လာပြီဒါတော့မှနော်မနေ့တနေ့မှကျွန်တော်တို့ဒါစီးပွားရေး page ဆိုတဲ့သတင်းကိုအတည်ပြုတယ်အခုဒီလောက်ဖြတ်သွားပြီဒေါ်လာဈေးဒီလောက်ဖြတ်သွားပြီစံကနော်တပီကို9600ချက်ဖြတ်သွားပြီဆိုတော့နောက်ဒီထက်ပိုပြီးတက်လာဖို့ပဲရှိတယ်နောက်ဆုံးပတ်စံရှိရင်တော့မှဝယ်လို့မရတဲ့အနေထားတွေဖြစ်လာလိမ့်မယ်နော်ဒါတွေကကျွန်တော်တို့တွေကြုံခဲ့ဘူးကြတယ်ကြုံခဲ့ဘူးကြတယ်ဒီတကာကကျွန်တော်တို့ကအဆိုးဆုံးအနေထားတစ်ခုတော့ကျွန်တော်တို့ဖြတ်တန်းရလိမ့်မယ်အဲ့ဒီအချိန်မှာကျွန်တော်တို့ပြည်သူတွေအားလုံးစစ်စစ်လုံးလုံးညင်ညင်ညွတ်ညွတ်နဲ့တယောက်တယောက်ဖိမပြီးတော့ဘုံရန်သူကိုကျွန်တော်တို့အမြင့်ကနေပြီးတော့တွန်းလှန်ကြပါစို့အောင်ပွဲကတကယ်ကိုကျွန်တော်တို့ဘက်မှာရှိတယ်ကျွန်တော်ကနိုင်ကိုနိုင်မှာဖြစ်တယ်ဆိုတာကိုကျွန်တော်ပြောချင်ရင်လည်းအရေးတော်ပုံမှုချအောင်နေပြီကျွန်တော်ထပ်ပြီးသတိပေးမယ်နော်စံနေပါလိပြက်ကုန်မှာကျွန်တော်စိတ်ပူတယ်နောက်တစ်ခါကျတော့အခုကတိုင်းပြည်ရဲ့အနေထားကြောင့်နော်ကျွန်တော်တို့စပားဆိုင်လို့မရတာဆန်ဆိုင်လို့မရတယ်လည်းငကိုတွေကဖြစ်မုံတိုင်းနေကြောင်းလဲသူပြက်တာတွေကလည်းရှိနော်တခါလေသမားတွေကိုတိုင်းကလည်းကျွေးပြီးပစံမရှိစားစရာမရှိဖြစ်နေတဲ့ခါကျတော့မြန်မာပြည်မှာဆန်ပြက်နိုင်တယ်နော်ဆန်ပြက်ပြီဆိုလို့ရှိရင်တော့အဲ့ပြည်သူတွေအကုန်လုံးကရေချင်တစ်ခုကိုရောက်လာလိမ့်မယ်နော်လူတို့အုံကြွမှုတွေထပ်ဖြစ်လာလိမ့်မယ်အဲ့လိုဖြစ်လာလို့ရှိရင်တော့ကျွန်တော်တို့အစိုးရတွေကဒီပေါ်မှာအချိန်နဲ့တပြေးညီနော်တတိရှိရှိနဲ့ဥဆောင်မှုပေးနိုင်ပါစေလို့ကျွန်တော်ထပ်ပြီးတင်ပြလိုက်ရပါတယ်နော်အားလုံးပဲကျေးဇူးများတင်ပါတယ်